နာမည်ကြီးနေတဲ့ scrub ဆက်ပြပြုလုပ်နေကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဒီထဲမှာဆိုလို့ရှင်တော့ coffee အမှုတ်ပါမယ်လက်ဖက်စိန်အမှုတ်ပါမယ်เนาะပြီးသွားပြီဆိုလို့ရှင်တော့အသားဖြူမှုတ်တွေပါမှာဖြစ်ပါတယ်ဒီနေ့ကတော့ကိုယ်တိုင်လုပ်တဲ့ base soap ကိုပဲအသုံးပြုမှာဖြစ်ပါတယ်เนาะကိုယ်တိုင်လုပ်တဲ့ base soap ကတော့အမြုပ်များတယ်အခဲလဲမာတယ်ပေါ့เนาะဒါပေမဲ့ဒီနေ့ကတော့အခဲမာတာကိုတော့တိတ်ပြီးတော့မသုံးဘူးเนาะသူရဲ့ဆက်ပြကအခဲပြောတဲ့ဆက်ပြမျိုးဖြစ်ပါတယ်ရှင် base soap ပြလာပြီဆိုလို့ရှင်တော့ဒီလိုမျိုးတိတ်သေးလေးလှီးပေးမယ်เนาะဒီနေ့ကတော့အိမ်မှာပဲလုပ်ပြီးတော့သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့လက်အိတ်မထဲတော့ဘူးเนาะတကယ်လို့ကိုကရောင်းချမယ်ဆိုလို့ရှင်တော့တိတ်တိတ်တန်တန်လေးလက်အိတ်လေးနဲ့လုပ်ပြရမှာဖြစ်ပါတယ်ရှင်ဒီနေ့အသုံးပြုမှာက base soap က200 gram ဖြစ်ပါတယ်200 gram ကိုကျမတို့အပူသွားပေးလိုက်မယ်ပေါ့เนาะဘေးဆုပ်ကိုအရေးဖြော်တဲ့အခါမှာဆိုလို့ရှိရင်တော့နှစ်ထပ်အိုးနဲ့ဖြော်လို့လည်းရတယ်ပေါ့နော်ဒီလိုမျိုးဖန်ခွဲနဲ့ဖြော်တယ်ဆိုလို့ရှိရင်တော့မိုက်ခရိုဝေ့ဟင်းွေးဆက်ထဲမှာအပူသွားပေးလို့ရပါတယ်နော်ဒီထဲမှာဆိုလို့ရှိရင်တော့ခုနကတုန်းကထည့်တာကအသားဖြူမှုပေါ့နော်ဗိုက်တာမင် B3 ရဲ့ AHA ရဲ့ပေါ့နော်အချိုးစားကိုတော့ကျွန်မဒီ comment ထဲမှာရေးပေးထားမှာဖြစ်ပါတယ်ပြီးသွားပြီဆိုလို့ရှိရင်ရှားဆောင်ပါတယ်ပေါ့နော်မြင်းခွာရွက်လည်းပါတယ်အရေးပေါ့နော်ရှားဆောင်နဲ့မြင်းခွာရွက်ကြတော့အရေးသုံးပါတယ်ပြီးလို့ရှိရင်ဒီမှာ coffee မှုရဲ့လက်ဖက်မှုရဲ့ကြတော့တစ်မျိုးကို20 gram သုံးတာပေါ့နော်တကယ်လို့အရာကိုစင်းစင်းလေးလိုချင်တယ်ဆိုလို့ရှိရင်တော့လက်ဖက်မှုကိုပို့ပြီးတော့သုံးပြီးနော် coffee မှုကိုကြတော့ short ထည့်ပေးရမှာဖြစ်ပါတယ်ရှင်ဒီမှာဆိုလို့ရှိရင် base soap ကတော့အရေးဖြော်ပြီးသွားပြီနော်အရေးဖြော်တဲ့နေရာကြတော့မပြတော့အရေးဖြော်တာကတော့လွယ်လွယ်လေးပဲပေါ့နော်မီးနဲ့တဲလိုက်ရုံပဲပြီးလို့ရှိရင်ပါဝင်ပစ္စည်းလေးတွေကျမတို့ဖြော်ထားတာကိုပြင်လာပြီးဝိုင်းပေါ့နော်ပြီးတော့သူတို့နှစ်မျိုးစလုံးကိုဒီလိုမျိုးလေးရောထည့်ပေးလိုက်ပါရောထည့်ပေးလိုက်ပြီးသွားပြီဆိုလို့ရှင်တော့သူ့ကိုတမအောင်ပြန်မှွေမယ်เนาะလွယ်လွယ်လေးပဲเนาะဒီနီးကတော့ရန်ကိုမှလောက်ရတာလွယ်တယ်ဆက်ပြလုံးဝလုံးလို့မတတ်တဲ့သူတွေလည်းလုံးလို့ရတယ်เนาะဒီဟာကိုတမအောင်မှွေဒီနီးကတော့ရေမှွေမထည့်ဘူးသူ့ရဲ့အနက်ကတော့ coffee အနက်ကတင်းနေတာပေါ့เนาะ coffee အနက်ပဲထွက်တယ်ဆိုတကယ်လို့ကိုကရေမှွေထည့်လိုက်လို့ရှင်လည်း coffee အနက်ပဲထွက်တာပေါ့เนาะဒါကြောင့်ရင်မွေးထည့်ကြည့်လို့ရှိရင် no အနံ့ထည့်လို့လည်းရတယ် coffee အနံ့ထည့်လို့လည်းရတယ်ဒါပေမဲ့ coffee အမှုတ်ထဲမှာကျတော့ coffee အနံ့တွေရှိနေတယ်ဆိုတော့မထည့်တော့ဘူးเนาะပြီးသွားပြီဆိုလို့ရှိရင်တော့မိုခွက်လေးကိုပြင်ထားမယ် alcohol နဲ့တေချာဖြန်းပေးမယ်ပေါ့เนาะပြင်ထားပြီးသွားပြီဆိုရင်မိုလောင်းလို့ရပြီเนาะမိုလောင်းတဲ့အခါမှာကျတော့ကိုလိုချင်တဲ့အလေးချိန်လောက်လောင်းလို့ရပါတယ်တကယ်လို့ဒီခွက်ဆိုလို့ရှိရင်80 gram ရှိတယ်ပေါ့နော် 80 gram အပြည့်လို့လို့ရှိရင်လည်းအပြည့်လောင်းပေါ့နော်တကယ်လို့50 gram အခဲလောက်ပဲလိုတယ်ဆိုလို့ရှိရင်လည်းနည်းနည်းလေးရှော့ပြီးတော့ထည့်ပေါ့နော်ထိုင်းနိုင်ငံကလူတွေအတွက်ကုန်ကျန်းကြတော့ဒီ TikTok account အောက်ကဈေးချင်းထဲမှာအကုန်လုံးဝယ်လို့ရတယ်နော်ဒီကုန်ကျန်းတွေကိုဒါပေမဲ့မြန်မာပြည်အရူတဲ့အနေနဲ့ဆိုလို့ရှိရင်တော့ဆက်ပြကုန်ကျန်းဆိုင်မှာဝယ်ယူလို့ရပါတယ်ရှင်ဒီမှာဆိုလို့ရှိရင်မိုလည်းလောင်းလို့ပြီးသွားပြီเนาะမိုတဲကယူထုတ်ရဖို့အတွက်ကိုအချိန်ကတော်တော်လေးပေးရတယ်ပေါ့เนาะသူကအခဲပြော့နေတဲ့အတွက်ကြောင့်မို့လို့6အောင်အကြာကြီးစောင်းရတာတ냐လောက်ထားလာရတာပေါ့เนาะပြီးမှသူကထုတ်လို့ရတာဖြစ်ပါတယ်သူရဲ့ scrub အသားလေးကတော့ဒီလိုပုံစံလေးပေါ့เนาะအစမှပြောထားသလိုပဲ coffee များလို့ရှိရင်တော့အရင်ကမဲသွားတာပေါ့เนาะတကယ်လို့အစိမ်းရောင်လေးလိုချင်တယ်ဆိုလို့ရှိရင် coffee ကို30လောက်ထည့်ပြီးရင်ဒီ green tea ကို30လောက်ထည့်ပေးပါเนาะဆိုလို့ရှိရင်တော့အဆင်ပြေသွားအားလုံးပဲအဆင်ပြေကြပါစေရှင်ကြိုင်နေတက်လို့ like လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီ video လေးကို save ထားပါเนาะညာဘက်ထောက်က4ထောက်ကွက်လေးကိုနှိပ်ထားမယ်ပြီးလို့ရှိရင် share ထားလို့လည်းရတယ်ပြီးသွားလို့ရှိရင်တော့ကျွန်မကိုအားပေးတဲ့အနေနဲ့အသေးလေးခောက်ပေးကြပါဦးเนาะဆက်ပြခဲကတော့ဒီလိုခဲပုံစံလေးရတယ်ပေါ့เนาะဒါဆိုလို့ရှိရင်တော့ထုတ်ရောင်းလို့လည်းရတယ်အိမ်မှာသုံးလို့လည်းအဆင်ပြေတယ်ရန်ကုန်မှာသုံးလို့ကောင်းတဲ့ဆက်ပြလေးဖြစ်ပါတယ်ရှင်